ဝါတာတော့မပြောနဲ့ဝါတာတော့ပြောမနေနဲ့ shooting တွေကလည်းမရှိဘူး shooting တွေကမရှိတော့အားတယ်အားတော့အားတဲ့အချိန်တိုင်းမှာကိုစမ်းကျင်တာကိုလှုပ်စားတယ်မလှုပ်စားပြင်တော့မှဝယ်စားတယ်ဝယ်စားတဲ့ခါကျခန္ဓာကိုယ်ဒီထက်ပိုဝဝလာတာပေါ့နော်ဈေးတွေကတော့ဟုတ်တယ်အခုဟိုဘယ်လိုပြောမလဲနံပါတ်လေးတစ်ခုလောက်တော့ရလာပါတော့เนาะသူကလည်းတကူအဲ့လိုမဆီယာမှားကြတယ်မှားပြီးတော့အားပေးကြတဲ့အချိန်မှာသူတို့ကအဆင်ပြေတယ်အဲဝယ်ရအသားလေးတွေကောင်းတယ်အိတ်ဆိုလည်းအိတ်ပေါ့เนาะမအခုအင်ကြီးတွေပါတွဲဖက်ပြီးရောင်းနေပေါ့เนาะအဲအင်ကြီးလည်းအင်ကြီးသာအသားလည်းကောင်းတယ်အဲသူတို့ကမှားတချို့ကြတယ်မမရဲဘူးပေါ့เนาะမှားပြီးသွားတဲ့အခါကျမှအဲကိုဒီအိတ်တွေကဘယ်လိုမျိုးအသားကောင်းကိုပြောရတယ်ထက်ထူကြပါလားဆိုတော့နောက်ဆိုအဲ့လူတွေကပဲဆက်ဆက်မှားကြတယ်နဲ့အဲ့လိုပေါ့ရောင်းရပါတယ်ဟုတ်တယ်စီးပွားရေးဘာလို့လဲဆိုတော့အခုချိန်မှာမမတို့ရှူတင်တာမရှိဘဲနဲ့ရှူတင်အခုမရှိဘူးပေါ့နော်မရှိတဲ့ချိန်တွေမှာမမတို့ဘာလုံးမှမရှိဘူးဆိုတော့မတော်တော်ဒုက္ခရောက်သွားမှာအဲမိသားစုဆောင်ရွက်နေရှိရယ်မမတို့မှာဟိုဘယ်လိုပြောမလဲဟိုခလေးရှိရယ်အင်္ဂါစီတီရှိရယ်ဒီခေတ်ဒီခါစိမ့်နဲ့တီတဲအိမ်မှာအရင်ကဆိုရင်လူစားရောက်ရှင်တယောက်လောက်အလုပ်လုပ်ရင်တိုင်လုံးစားလို့ရတယ်ဒီခေတ်ဒီခါကမဟုတ်ဘူးတဲအိမ်မှာ9ယောက်ရှိ9ယောက်လုံးအလုပ်လုပ်မှအဆင်ပြေမခဲ့ပါတော့ပြီးတော့မတို့ကအလုပ်မရှိလဲမနေတတ်တဲ့သူဆိုတော့ရှာကြံပြီးတော့လောက်ရတာပါတော့အခုကတော့ဒီလုပ်လေးနဲ့အဆင်ပြေပါတော့ကွာဒီရိုက်ကွင်းလေးနားလိုက်တဲ့အချိန်မှာကွာဒီဈေးရောင်းတဲ့ဘက်လေးကိုတစ်ချက်လေးလှည့်လိုက်တော့နည်းနည်းလေးကို့အတွက်ကတော့ဟိုအဆင်ပြေသွားတာပါတော့အရင်ဟိုကို့ထက်အခုပါတော့ကို့လိုပဲစပွန်ဆာနေရှိရဲတချို့လူချမ်းနေရှိရဲဆက်ဖွဲ့နေရှိရဲအရင်ဒုက္ခရောက်နေရရင်ကြားတယ်ဒါပေမဲ့ကိုကူညီခြင်းပဲမဲ့အများကြီးကိုမတတ်နိုင်ဘူးတတ်နိုင်တဲ့လောက်တော့ကူညီခြင်းနဲ့အကုန်လုံးလေးဘာလို့ပဲပြောပြောဟိုကိုယ်လေးလည်းဒီလိုမျိုးခံစားနေရတဲ့အတွက်ကိုပိုသိကိုတက်ပိုဆိုးတာပေါ့နော်ဘယ်လိုလဲဆိုတော့ဤတုံကကြတော့ဒီဟာလေးဈေးလေးရောင်းလိုက်တဲ့အတွက်ကိုဟိုဟန်တော့မပြတ်သွားဘူးပေါ့နော်နေနိုင်တယ်ပေါ့နော်ဒါပေမဲ့အဲ့လိုကြီးဟိုခုံးကနေလည်းမရှိဘူးကိုဟိုတင့်တော့တင့်နေနေတော့လိုအေးချမ်းချမ်းလေးစားနိုင်တောင်းနိုင်ရုံလေးတော့နေနိုင်တယ်ဟိုဘောကြီးလည်းမဟုတ်ဘူးအပိုရှန်တော့မရှိဘူးပေါ့ကိုရဲ့ဒီဇပုတ်စင်းရံနေဒါကိုရဲ့ညီကိုမောင်နှမတွေပေါ့နော်သူတို့အဲ့လိုအဆင်မပြေတာကိုကြားလည်းမကြားချင်ဘူးမြင်လည်းမမြင်ချင်ဘူးအခုချိန်မှာအဲ့လိုအခုကိုလိုမျိုးဖြစ်နေဇပုတ်စံနေကြတော့လည်းအဲ့လိုရုပ်ရှင်သမားတွေဆိုတာရုပ်ရှင်မှာမရရဘာမှမလုံးတက်ဘူးမလုံးတက်တဲ့အတွက်သူတို့မှလည်းရန်ဒုက္ခရောက်တယ်ရုပ်ရှင်သမားတွေပါလဲဆိုတော့ဘာမှမလုံးတက်တယ်ဆိုတော့ကုမ္ပဏီမှာသွားလုပ်လို့ရတယ်အသက်ရွယ်ပိုင်းခြားရည်မရတော့ဘူးပညာရည်ချင်းဟိုဟာတက်မယ်ဒီဟာတက်မယ်ဆိုတော့ရုပ်ရှင်ဒီထဲမှာပဲဒင်းမြုပ်ထားတဲ့အချိန်များအကြာကြီးဖြစ်တဲ့အတွက်ဟိုဘက်တွေမှာလည်းကိုယ်တွေလှုပ်ဖို့ကအဆင်မပြေဘူးဈေးရောင်းစားကြတာပေါ့နော်အကုန်လုံးအခုမှတွေ့ပါတယ်ဇပုတ်စိတ်ရန်တော်တော်များများအကုန်လုံးကဈေးတွေတွေလို့လို့ဖြစ်နေပြီပေါ့နော်အကုန်လုံးကဈေးတွေပဲရောင်းစားကြတာပေါ့နော်ဘာမှမလုံးတက်တဲ့အခါကျတော့ဒါကြတော့ကိုယ့်ရဲ့ရိုးသားကျိုးကျိုးဆဆနဲ့ရိုးရိုးတတပေါ့နော်ဝင်ငွေလေးဆိုပြီးကတော့တချို့တွေကကြာလဲကိုယ်ရလေးရောင်းချမ်းချို့လေးကြာလဲဆက်ဖွဲ့လဲတွေးပါတယ်တခါဟိုတခါကမတို့ဗာလဲဟိုဟာဗာလဲအိမ်မင်းပြောဗာလဲဆရာဆန်လန်းလာပါအဲ့မှာပွဲလုံတယ်ကွာအဲ့မှာမတို့တချင်းဆိုးကိုတွားရခါမှာအဲ့ဒီညမှာသူတို့ဂျီဒီပိုင်လာအောင်လဲဆက်ဖွဲ့တယ်ကိုရီးယားမြင်တဲ့ခါကျတော့ဟိုအားပေးလိုက်တာပေါ့နော်အကုံတော့ကတော့အခက်ခဲတွေအကုန်လုံးဘာမှအဆင်ပြေရမရှိဘူးအကုန်လုံးကအခက်ခဲတွေအကုန်ဇဘုတ်ဆိုင်ရအကုန်လုံးတော်တော်နီးပါဇဘုတ်ဆိုင်မှာမဟုတ်လူချမ်းတွေရောပြီးတော့ဆက်ဖွဲ့တွေရောပေါ့နော်အကုန်လုံးအကုန်လုံးအခက်ခဲဖြစ်နေကြပါတယ်လို့